ါတယ်ဟုတ်ကဲ့ပါဆက်လက်ပြီးတင်ဆက်ပေးချင်တာကတော့စီးပွားရေးနဲ့ဆိုင်တဲ့သတင်းအကြောင်းအရာပေါ့နော်ဒါကတော့ဒီတင်းလိုက်တိုင်းဒေတာကြီးမှာဒီစံစည်းကြီးမြင့်ပေါ့နော်ဒီစံစည်းတွေကြီးပြီးတော့မြင့်တက်နေတဲ့အတွက်ကြောင့်မလို့ထိုင်းစံတွေကိုတရားဝင်တင်သွင်းဖို့အတွက်ကိုအသင်းချုပ်ထံကိုအကြံပြုထားတယ်ဆိုတဲ့အကြောင်းအရာပါတင်းလိုက်တိုင်းဒေတာကြီးမှာဒီစံစည်းကြီးမြင့်နေတဲ့အတွက်ပေါ့နော်ဒီထိုင်းစံတွေဒါတွေကိုဒီတရားဝင်တင်သွင်းခွင့်ပြုသွားဖို့အတွက်ကိုစီးပွားရေးနဲ့ကုသန်းရောင်းဝယ်ဝင်ကြီးဌာနကနေပြီးတော့ဒီမြန်မာနိုင်ငံစံတပါအသင်းချုပ်ကိုအကြံပြုထားတယ်ဆိုပြီးတော့သိရပါတယ်တင်လိုက်တိုင်းဒေတာကြီးအနေနဲ့ဒီရန်ကုန်နဲ့ AR တိုင်းကနေပြီးတော့ဗောနော်ဆန်တွေကိုအဓိကတင်သွင်းနေပေမဲ့လည်းပဲလက်လုံးမှာကဒီဆန်ဈေးတွေဒါဈေးနှုန်းတွေမြင့်တက်နေတဲ့အတွက်ကြောင့်မလို့ဗောနော်ပြည်တွင်းဆန်ဈေးတွေထက်ကိုပဲဈေးနှုန်းတက်တာပြီးတော့ရှည်သွေးကောင်းတဲ့ထိုင်းဆန်တွေကိုဒါတန်ချိန်2000ဗောနော်တရားဝင်တင်သွင်းခွင့်ပြုဖို့အတွက်ကိုဒီစီးပွားရေးနဲ့ကုသန်းရောင်းဝယ်ဝင်ကြီးဌာနကနေမြန်မာနိုင်ငံစံတဘာအသင်းချုပ်ကိုအကြံပြုထားတာဖြစ်ပါတယ်ခင်ဗျဟုတ်ပါတယ်ပြည်တွင်းရဲ့စားနပ်ရိက္ခာဖူလုံမှုရှိတဲ့မြန်မာနိုင်ငံအနေနဲ့ပြည်ပကနေဆန်တင်သွင်းမှုမရှိပေမဲ့လည်းပြီးခဲ့တဲ့ရက်ပိုင်းတွေကတော့ထိုင်းဆန်လို့တန်တရားရှိတဲ့ဆန်တွေကိုပဲခူးတိုင်းညောင်ခရှေမှာညောင်ခါရှေမှာပေါ့နော်မိုဘိုင်းတင်းကနေဖန်းစီတွေ့ရှိခဲ့တာဖြစ်ပါတယ်။ထိုင်းဆန်တွေအနေနဲ့အရင်ကနေဆက်ဘတ်တွေမှာပဲရောင်းချမှုရှိနေခဲ့ပေမဲ့လည်းလက်တလောမှာတော့ဒီရန်ကုန်ဈေးကွက်တဲအထိကိုတောင်မှဝင်ရောက်နေပါတယ်လို့ဆန်ကုန်သည်တွေထံကနေသိရပါတယ်။ဟုတ်ပါတယ်။ဒီမြန်မာနိုင်ငံဆန်စပါးအသင်းချုပ်အနေနဲ့ကတော့ပေါ့နော်ဒီဖန်းစီရရှိထားတဲ့ဆန်တွေဒါတွေနဲ့ပတ်သက်ပြီးတော့ဒီစိုက်ပျိုးရေးဦးစီးဌာနမှာရှိတဲ့ပေါ့နော်မျိုးစေ့ပန်နဲ့ DNA သုရေသနစစ်ဆေးချက်တွေပြုလုပ်ပြီးမှဒီအကြောင်းပြန်မယ်ဆိုပြီးတော့လည်းဒါအကြောင်းပြန်ဖို့ပေါ့နော်တောင်းဆိုထား